မင်္ဂလာညချမ်းပါရှင်2024ခုနှစ်ဇွန်လ22ရက် Radio NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်ကျွန်မကတော့ຫນွေဦးမော်ပါနိုင်ငံတော်တန်ခါမဟာနယကပဲခူးမြို့ဝင်းနေမီတာယုံဆရာတော်ပြန်လည်တော်မူခြင်းနဲ့ပတ်သက်၍ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီမှဝန်ထမ်းကြောင်းထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်2024ခုနှစ်ဇွန်လ19ရက်နေ့နနက်ပိုင်းတွင်နိုင်ငံတော်တန်ခါမဟာနယကပဲခူးမြို့ဝင်းနေမီတာယုံဆရာတော်ဖျားကြီးဗဒနမုနေနာဘိဝန္တပြန်လည်တော်မူရာခြင်းနှင့်ဆက်လင်း၍မိမိတို့အနေဖြင့်လွန်စွာဝန်ထမ်းကြီးကွဲရပါကြောင်းပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ၏ထုတ်ပြန်ချက်တွင်ဖော်ပြထားပါသည်။ဂျမတ်စစ်တပ်တပ်ဖွဲ့ဝင်များကဆရာတော်ဖျားကြီးစီးနင်းလိုက်ပါလာသည့်ကာငဇွန်မြို့သားလမ်းမိုင်းတွင်ရက်ဆက်စွာပစ်ခတ်ခဲ့မှုကြောင့်ဆရာတော်ဘုရားပြန်လည်တော်မူခဲ့ရသည်ကိုကံသုံးစင်းဆရာတော်ဘုရား၏မျက်မြင်မိန့်ကြားချက်အရသိရှိရပါသည်။ဆေုပ်စုနေဖြင့်ပြည်သူအားလိမ့်လည်လှည့်ပြား၍သတင်းအမှားများထုတ်ပြန်ကပြောင်ပြောင်တင်းတင်းဖြင့်၎င်းတို့ကျူးလွန်သည့်ဆေးရသွေးမှုကိုဖုံးကွယ်ရန်ကြိုးစားနေသည်မှာလုံစွာဆက်ဆုပ်ဖွေရာကောင်းသောလုပ်ရဖြစ်ပါသည်။ဝိနေမိတာယုံဆရာတော်ခန္ဓာဝန်ချပြန်လည်တော်မူသွားခြင်းသည်ဘာသာသာသနာနှင့်နိုင်ငံတော်အတွက်လုံစွာကြီးမားလာသည့်ဆုံးရှုံးမှုတစ်ရပ်ဖြစ်ပါသည်။ဆရာတော်သည်တပိတန်ဃာတော်များ၏ရှေးဆောင်လမ်းပြပုတ်ကိုခေါင်းဆောင်ကောင်းတဦးဖြစ်သည်သာမကဆရာတော်၏ဉာဏ်ပညာဂုဏ်ရည်နှင့်သာသနာတော်အတွက်ကြိုးစားအားထုတ်မှုတို့သည်သမိုင်းဝင်လေးစားဂုဏ်ယူရမည့်ရည်ချင်းများဖြစ်ပါကြောင်းဖော်ပြလိုပါသည်။နိုင်ငံတော်တွင်အကြံပန်းဤလက်မျိုးမျိုးဖြင့်ပြည်သူလူထုအကြောက်တရားရိုက်သွင်းနေသည့်ဆရာနာရှင်တို့၏ဖိနှိပ်မှုများကြားတွင်ပြည်သူလူထုအားလုံးနေဖြင့်အခက်အခဲစိန်ခေါမှုများနှင့်ဆင်းရဲကြက်တက်မှုများစွာခံစားနေကြရကယခုကဲ့သို့ပြည်သူတို့၏လေးစားဂုဏ်ယူကြည်ညိုရသောတန်ခါနာယကဆရာတော်တပါးအားဆင်ခြင်မှုကင်းမဲ့စွာပြစ်ခတ်တပ်ဖြတ်မှုသည်လွန်စွာဝန်နှင့်ဝဲကောင်းသည့်လုပ်ရဖြစ်သည့်အပြင်မိမိတို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီနေဖြင့်ရင်းချမ်းဖတ်လို့ရအားပြင်းထန်စွာကန့်ကွက်ရှုံချပါကြောင်းထုတ်ပြန်အပ်ပါသည်ဟုပါရှိပါရရှင်ဝင်းနေမီတာယုံဆရာတော်ရဲ့တပည့်စာသင်သားဟောင်းများကယဟန်နဲ့ပြည်သူလက်တွဲပြီးစစ်တပ်ကိုဟန်တား၏နှိုးစော်တဲ့တရင်ကိုတင်ပြပေးပါဦးမယ်။ပဲခူးမြို့ဝင်းနေမီတာယုံဆရာတော်ဗဒနမုနေတော်ဘိဝန္တာကိုအာဏာသိမ်းစစ်တပ်ကပြစ်ခတ်တပ်ဖြတ်ခဲ့မှုပေါ်မန္တလေးတန်ခါတမကကပြင်းထန်ကန့်ကွက်ရှုံချထားသလိုဝင်းနေမီတာယုံကျောင်းတိုက်ကစာသင်သားဟောင်းတွေကယဟန်နဲ့ပြည်သူလက်တွဲပြီးစစ်တပ်ရဲ့အကြမ်းဖက်လုပ်ရပ်တွေကိုဟန်တားဖို့နှိုးစော်ထားပါတယ်။ဝင်းနေမီတာယုံဆရာတော်စီးနင်းလိုက်ပါလာတဲ့ကားကိုငဇွန်မြို့သားလမ်းပိုင်းမှာအကြမ်းဖက်စစ်တပ်ရဲ့တပ်ဖွဲ့ဝင်တွေကပြစ်ခတ်တပ်ဖြတ်ခဲ့တာကြောင့်အခင်းဖြစ်ရာနေရာမှာတင်ပြန်လွန်တော်မူခဲ့ရခြင်းပေါ့လွန်စွာဝန်းထဲခြေခွဲရတယ်လို့မန္တလေးတန်ခါတမကကမိန့်ဆိုပါတယ်။ဝင်းနေမီတာယုံဆရာတော်ပြန်လွန်တော်မူသွားတာဟာဗုဒ္ဓသာသနာတော်နဲ့နိုင်ငံတော်အတွက်ကြီးမားလာတဲ့အဆုံးရှုံးမှုတရဖြစ်စေခဲ့တယ်လို့လည်းမိန့်ကြားထားပါတယ်။ခုလိုယဟန်ရှင်လူပြည်သူလူထုတရလုံးလေးစားဂုဏ်ယူကြည်ညိုရတဲ့တန်ခါနာယကဆရာတော်တပါးကိုဆင်ခြင်မှုကင်းမဲ့စွာပြစ်ခတ်တပ်ဖြတ်မှုဟာလွန်စွာထိတ်လန့်ပွဲကောင်းတဲ့လုပ်ရဖြစ်ပြီးသတင်းလိမ့်လဲထုတ်ပြန်တာဟာလည်းဆက်စုပ်ယွန်ရှာဝဲကောင်းတဲ့လုပ်ရဖြစ်တယ်လို့မန္တလေးတန်ခါတမကရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆရာနာရှင်တွေကြောင့်တနေ့တခြားရုတ်ရော့ကြဆင်းလာတဲ့သာသနာတော်ကိုပြန်လည်တက်မှတ်စေဖို့နဲ့ဆရာနာရှင်တို့ကြောင့်ဒုက္ခမျိုးစုံကြုံတွေ့နေရတဲ့ပြည်သူတွေပေါ့မြေတားရှည်ထားပြီးဆောင်ရွက်ဖွယ်ရာပရိကံဆောင်ခြင်းမျိုးမျိုးကိုဝီနီတော်နဲ့အညီဆောင်ရွက်ကြဖို့အချိန်ကြာရောက်လာပြီလို့ဝင်းနေမီတာယုံကျောင်း၌စာသင်သားဟောင်းတပိတ်တန်ဃာတော်တွေကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒါကြောင့်ယဟန်နဲ့ပြည်သူလက်တွဲပြီးဆရာတော်ကြီးနဲ့တကွနိုင်ငံအနှံ့ကပြည်သူတွေကိုစစ်တပ်ကတပ်ဖြတ်နေရတဲ့အဆုံးသတ်နိုင်ရေးအတူလက်တွဲဆောင်ရွက်ကြဖို့ဝင်းနေမီတာယုံကျောင်း၌စာသင်သားဟောင်းတပိတ်တန်ဃာတော်တွေကတိုက်တွန်းနှိုးဆော်ထားပါတယ်ရှင်။မင်းတပ်မြို့နယ်မှာဝင်းကိုက်ရောဂါကြောင့်နှစ်ဦးအသက်ဆုံးရှုံးစစ်ဘေးရှောင်များအကူအညီလိုအပ်နေတဲ့တဲ့ရင်ကိုတင်ပြပေးပါအောင်မယ်။မင်းတပ်မြို့နယ်တိုက်နယ်73ဒိုင်ဒေတာကျေးရွာမှာဝန်ပြက်ဝန်ရှော့ကြောင့်ဒေသခံနှစ်ဦးအသက်ဆုံးရှုံးရတယ်လို့မင်းတပ်မြို့နယ်စစ်ဘေးရှောင်များစောင့်ရှောက်ရေးကော်မတီကဖော်ပြပါရယ်ဇွန်လ19ရက်မင်းတပ်ပို့သတင်းဌာနကထုတ်ပြန်ထားပါရယ်သက်ဆုံးရှုံးရသူတွေဟာတက်ကြီးပိုင်းနှစ်ဦးဖြစ်ပြီးဝရုကဖြစ်ပွားနေတဲ့ဆိုဝါကျေးရွာမှာသူဝင်ထွက်ယာယီပိတ်ထားစေလို့ဆိုပါရယ်မင်းတပ်မြို့နယ်အတွင်းဖြစ်ပွားနေတဲ့ဒီရောဂါဟာနှစ်နာရီကနေ9ရက်အတွင်းလက္ခဏာပြပြီးအများဆုံးထိရောက်တဲ့ကုသမှုမခံယူရင်30ရာခိုင်နှုန်းကနေ50ရာခိုင်နှုန်းသေဆုံးနိုင်ပြီးချိန်မီကုသရင်သေဆုံးမှုနှုန်း100ရာခိုင်နှုန်းပဲရှိတယ်လို့ Chin Heart Organization ကဆိုပါတယ်။ပြင်စာမစားပါနဲ့ဟင်းကြံထမင်းကြံမစားပါနဲ့အစာကိုရင်လုံအောင်သိမ်းဆဲပါနှုတ်တိုက်ကလေးတွေကိုမိခင်နှုတ်တစ်မျိုးတိုက်ပါရင်လုံအိမ်သားသုံးပါအိမ်သားသွားပြီးတိုင်းအစာမစားခင်မပြင်ခင်မချက်ခင်လက်ကိုဆက်ပြာနဲ့စင်အောင်စေပါဝန်းလျှော့ရာနဲ့ကျန်းမာရေးဝန်ထမ်းစီချက်ချင်းပြပါဓာတ်စားချက်ချင်းတောက်ပါဒါစားမရှိရင်စားနဲ့တကြားကိုသုံးပြီး
ဖျော်တောက်လို့ရတယ်။ရေကြီးဆုံးကရေကိုကျွတ်ချက်ပြီးတောက်ပါလို့လည်းတိုက်တွန်းထားပါတယ်။လက်ရှိမှာမင်းတပ်မြို့နယ်အတွက်စစ်ဘေးရှောင်1500ကျင်းကင်ကတ်ရှိပြီးစေဝါစားသောက်ကုန်ပစ္စည်းနဲ့အကူအညီများစွာလိုအပ်နေတယ်လို့မင်းတပ်မြို့နယ်စစ်ဘေးရှောင်များစောင့်ရှောက်ရေးကော်မတီကဆိုပါတယ်ရှင်။ရန်ကုန်နဲ့အေရီတိုင်းကစံကုန်တွေနဲ့စံဆက်လုပ်ငန်းရှင်တွေကိုစစ်တပ်ကလိုက်လံဖမ်းဆီးနေပြီးစံဆက်စံကိုရောင်နဲ့စံပွဲရုံများကိုချိတ်ပိတ်တဲ့တရင်ကိုလည်းတင်ပြပေးပါမယ်။စံစင်းနှုတ်တက်အောင်စီးပွားရေးသမားများကလှုပ်ဆောင်နေတဲ့ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီကရန်ကုန်နဲ့ရာရီတိုင်းကစံကုန်တွေတွေနဲ့စံဆက်ပိုင်းရှင်တွေကိုဖမ်းဆီးနေပြီးစံဆက်တွေစံကိုရောင်တွေနဲ့ပွဲရုံတွေကိုပါလိုက်လံချိတ်ပိတ်နေတယ်လို့သိရပါဗျ။စီးပွားရေးနဲ့ကုသရေးဝန်ကြီးဒုဝန်ကြီးဦးမင်းမင်းဟာစံကုန်တွေတွေစပားလုပ်ငန်းရှင်တွေနဲ့ဇွန်လ20ရက်နေ့က Zoom အစည်းအဝေးလုပ်ခဲ့ပြီးနောက်ဇွန်လ21ရက်နေ့ကစလို့ဇက်တိုက်ဆိုလို့ဖမ်းဆီးမှုတွေလှုပ်ဆောင်လာတာလို့စံလုံငန်းရှင်တွေရဲ့ပြောဆိုချက်ကိုကိုကားပြီးရန်ကုန်ခေတ္တသတင်းဌာနကဖော်ပြပါတယ်။ဇွန်လ21ရက်နေ့မနက်ပိုင်းမှာစံကုန်တွေနဲ့စံဆက်ပိုင်ရှင်တွေကိုဖမ်းပြီးညပိုင်းမှာစံဆက်နဲ့ကိုရောင်တွေကိုအကြောင်းပြချက်မရှိအမေးအမြန်းမရှိပဲလှုပ်ဆောင်သွားတာလို့ဆိုပါတယ်။စံဆက်ပိုင်ရှင်တွေနဲ့စံကုန်တွေအနေနဲ့မြက်တင်ရောက်နောက်ဈေးနှုန်းကြီးမြင့်အောင်တုံလောင်နေဆိုတဲ့အကြောင်းပြချက်နဲ့အမေးအမြန်းမရှိဝန်ဖန်သွားတာလို့စံစဘာလုပ်ငန်းရှင်တွေကပြောပါတယ်စစ်ကောင်စီဟာဇွန်လ21ရက်နေ့မှာရန်ကုန်တိုင်းနဲ့ရာရီတိုင်းအတွင်းကစံကုန်တွေနဲ့စံစဘာလုပ်ငန်းရှင်တွေကိုဖမ်းဆီးခဲ့တာဖြစ်ပြီးခြားတိုင်းဒေသကြီးတွေကစံကုန်တွေနဲ့စံဆက်တွေကိုလည်းဆက်လက်ဖမ်းဆီးဖို့ရှိတယ်လို့သိရပါတယ်လက်တလုံးမှာခေတ္တသတင်းဌာနရရှိထားတဲ့စည်ရင်းတွေအရလိုင်တရာမြို့နယ်ကရွှေလာဝင်းစံဆက်အပါဝင်စံဆက်နဲ့ကိုရောင်ဆယ်ခုဒေဒီယံမြို့နယ်ကမိဘမေတ္တာနှင့်စံဆက်နဲ့စံကိုရောင်များဂူရီစံဆက်တို့ပါဝင်နေပြီးမြေနောက်ပွဲရုံကစံပွဲရုံတွေကိုလည်းဖမ်းဆီးမှုတွေနဲ့ချိတ်ပိတ်တာတွေလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ဇွန်လ21ရက်နေ့ည7နာရီခန့်အချိန်မှာရန်ကုန်တိုင်းမရန်ကုန်မြို့နယ်မြေနောက်ပွဲရုံတွင်မှရှိတဲ့စံပွဲရုံ3ခုထပ်မံတယ်ကိုစစ်တပ်နဲ့အုပ်ချုပ်ရေးအဖွဲ့တွေကချိတ်ပိတ်သွားတယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီကမြန်မာနိုင်ငံစံစဘာအသင်းချုပ်ဥက္ကဋ္ဌရဲမင်းအောင်နဲ့မြေနောက်စံစဘာကုန်စည်တိုင်းဥက္ကဋ္ဌလူမော်မြင့်မောင်တို့ကိုနေပြည်တော်အစည်းအဝေးသို့ဖိတ်ကြားပြီးပြန်မလွှတ်တော့ဘဲခေါ်ယူထိန်းသိမ်းထားတယ်လို့သိရပါတယ်။တို့အတူဒီကနေ့ဇွန်လ22ရက်နေ့မှာလဲစောင်းစီလုပ်ငန်းရှင်အားလုံးကိုရန်ကုန်မြို့ကစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရုံးကိုအစည်းအဝေးတက်ဖို့ခေါ်ယူထားတာကြောင့်စံစဘာလုပ်ငန်းရှင်တွေလိုဖမ်းဆီးခံရမှာကိုစီးလုပ်ငန်းရှင်တွေကစိုးရိမ်နေကြပါတယ်ရှင်မြန်မာထိုင်းနယ်စပ်ကဖျားသုံးစုဂိတ်ကိုပိတ်လိုက်တာကြောင့်နယ်စပ်ကုံသွေးရက်တန့်ရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်ကရင်ပြည်နယ်ကြောင်းစိတ်ကြီးမြို့နယ်တဲကမြန်မာထိုင်းနယ်စပ်ကုံသွေးဂိတ်တစ်ခုဖြစ်တဲ့ဖျားသုံးစုဂိတ်ကိုပိတ်လိုက်တာကြောင့်နေဆက်ကုံသွေးရက်တန့်သွားတယ်လို့ဒေသတွင်းသတင်းတွေအရသိရပါတယ်။မြန်မာထိုင်းနေဆက်ကုံသွေးဂိတ်ဖြစ်တဲ့ဖျားသုံးစုဂိတ်ကိုဇွန်လ19ရက်နေ့မနက်ပိုင်းမှာမြန်မာဘက်ကပိတ်လိုက်ပြီးနောက်ညနေပိုင်းမှာထိုင်းဘက်ကပါပိတ်လိုက်တာလို့ဒေသခံတွေကဆိုပါတယ်။ဘာကြောင့်ပိတ်လိုက်တယ်ဆိုတာကိုတော့မြန်မာဘက်ကရောထိုင်းဘက်ကပါလက်ရှိချိန်ထိထုတ်ပြန်ကြေညာတာမရှိသေးပါဘူး။ခုလိုနေဆက်ဂိတ်ပိတ်လိုက်တာကြောင့်ထိုင်းနိုင်ငံကမြန်မာဘက်ကိုတင်သွင်းတဲ့ကုန်စည်တွေဈေးနှုန်းမြင့်တက်လာတယ်လို့မြန်မာဘက်ကလာတဲ့ကုန်စည်တွေလည်းဈေးတက်လာတာကြောင့်ခက်ခဲဖြစ်ရတယ်လို့နေဆက်မာနေတဲ့ဒေသခံတွေကပြောဆိုနေကြပါတယ်။လက်ရှိချိန်ဟာမိုးရာသီကာလဖြစ်တာကြောင့်သွားလာရေးခက်ခဲတဲ့ပြင်တိုက်ပွဲချိန်တွေကိုကြည့်ပြီးသွားလာနေရတာဖြစ်တဲ့အတွက်ကုန်တွေဘက်မှလည်းခက်ခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့သိရပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတော့ကိုခန့်နဲ့မင်းစစ်သွေးတို့မှပေးပို့ထားတာဖြစ်ပါတယ်ရှင်။